အဲ့တော့ကျွန်တော်ဒီနေ့ flight လိုက်ရမယ်နေ့ကိုယ့်ရဲ့ schedule ထဲမှာလည်းဒီနေ့ flight လိုက်ရမယ်ဆိုတော့ပါတယ်၄စိတ်လည်းရောက်သွားပြီကျွန်တော်uniform နေနဲ့အကုန်လုံးအပြည့်စုံရောက်သွားပြီ meeting လည်းရောက်ပြီ Hello, my name is Sai Maung Maung, personal blogger. My name is Sai Maung Maung, Lee Maung Maung, how are you? In this video, I'm going to show you how to fly. ပြောလို့အင်ပြန်လာရတဲ့အခါမျိုးတွေရှိလာဆိုရင်ရှိပါတယ်အဲ့တော့ကျွန်တော်အော့ဖ်ရိုးလို့ခေါ်ပါတယ်လေးမောင်မလေးကိုကျွန်တော်ကစီနီယာကဂျူနီယာကိုအော့ဖ်ရိုးချထားပိုင်မယ်ရှိပါတယ်အဲ့တော့အဲ့ဒီအော့ဖ်ရိုးကလည်းချခြင်တိုင်းချလို့ရလာဆိုရင်စီနီယာတွေမှာချခြင်တိုင်းချလို့မရဘူးဘာကြောင့်လဲဆိုတော့စိတ်မကြည်လို့ချလိုက်တယ်ဆိုရင်ကိုရှုကိုပြန်ပတ်တတ်တယ်အဲ့တော့အဲ့အမျိုးတွေရှိတတ်တယ်
ော့ကျွန်တော်ကအဆောင်လို့လေးမတက်ခင်မှာကျွန်တော်အစည်းအဝေးလေးလုပ်ပြီးတော့စာမေးခံရပါတယ်။စီနီယာရဲ့ဂျူနီယာကိုစာမေးရယ်။အာဒီနေ့လေးပြက်ကြခင်ဘာလို့လုံးမလဲ။အမီးလောင်ခင်မိသက်ဆေးဘူးတွေကဘယ်မှာထားမှာလဲ။ဘယ်မှာထားလဲပေါ့နော်။ဒါမျိုးစာတွေမေးပါတယ်။အဲ့လိုစာမေးလို့စာမရဘူး။အာစာမေးရအောင်မဆိုရင်၁၀ခုမေးလို့၂ခု၃ခုလောက်မေးရရင်ကိစ္စမရှိသေးဘူး။စေကူမေးရင်ရှစ်ခွန်း၉ခွန်းလောက်ကမရဘူးဆိုရင်တော့တွားပြီပေါ့နော်ဒါလွန့်လွန့်ကျူကျူမရတာလို့ခေါ်လို့ရတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးလွန့်လွန့်ကျူကျူမရရင်တော့ကျွန်တော်က off road ချထားပိုင်ကိုရှိပါတယ်ဥမာအဆောင်မှာလို့ပဲကျွန်တော်လေးမောမှာမီးလောင်ခဲ့ပြီမိသက်စီဘူးကဘယ်မှာထားလဲကျွန်တော်လေးရင်တစ်စီးနဲ့စီးမှာမိသက်စီဘူးထားနေရတယ်မတူဘူးပေါ့နော်မိသက်စီဘူးဘယ်နှခုပါလဲဘယ်နှလုံးပါလဲပေါ့နော်ဘာ type တီးပါတာလဲအဲ့တော့မိသက်စီဘူးဘယ်မှာထားလဲအမီးစစ်ဘယ်မှာထားလဲကျွန်တော်ဖြစ်နေရယ်ကျွန်တော်ကမပြောနိုင်ဘူးဆိုရင်တကယ်အပေါ်မှာလေးမီးလောင်နေဆိုရင်သူမီးသက်စီဘယ်မှာသွားယူမှာလဲတကယ်မီးလောင်နေခါကျရင်ပို့ပြီးတော့ကျွန်တော် shock ရသွားပြီးတော့စာရရယ်ဆိုရင်တော့ shock ရသွားပြီးတော့မိသွားနိုင်နေပေါ့နော်အကြီးလုံးဝစာမရဘူးဆိုမှတော့ကျွန်တော်ကဘလို့မှသူ့ကိုလုံးလုံးမင်းရတော့အဲအဲ့ဒါမျိုးတွေပေါ့နော်အရေးကြီးတဲ့အခြေအနေတွေအတွက်ကျွန်တော်ကစာရဖို့ရလိုအပ်ပါတယ်အဲ့တော့ဒါလေးကျွန်တော်ကဗာလေးမိကုံးမမလည်းမူတည်ပေါ့နော်အဆောင်ကတော့မီးသက်စီဘူးဟာဆိုလေးမောင်ရဲ့တိကိုတီးတင်းနေအကြောင်းအရာမှာပါတယ်ကျွန်တော် flight လိုက်တဲ့ခါမှာ captain ကြီးကဘာမေးဘူးလဲဆိုရင်လေးငိုကျွန်တော် ATR မှာထောက်တဲ့နောက်ကထောက်တဲ့တောက်လေးရဲ့အလေးချိန်ကဘယ်လောက်ရှိလဲအဲ့လောက်ကြည့်ကြတော့ကျွန်တော်သိစရာတော့မလိုဘူးဒါကြတော့ silly question လို့တော့ကျွန်တော်ကတော့မြင်နေအဲ့တော့ဒါမျိုး question တွေများများမေးလို့မရတာထက်အဆောင်ပါလို့ question တွေများများမေးလို့မရတာဆိုရင်ပို့ပြတင့်တော့တယ်ဒါမျိုး silly question တွေများများမေးပြီးတော့မရတာဆိုရင်တော့ဒါကမဖြစ်သင့်ဘူးနေနော် off road charter ခံရဆိုတော့မဖြစ်သင့်ဘူးဒါ junior အကြောင်းရင်ပြန်ပြီး complain ပြန်တက်ပိုင်းမှရှိပါတယ်။နောက်တစ်ချက်အနေနဲ့ဆိုရင်လေးမောင်မေဒီကဒီ IR တာတို့ IR car တို့ရဲ့စီးပင်းစီကံတွေကိုလိုက်နာရတယ်။ဥပမာအပြင်ကျွန်တော်ကဒီ flight လိုက်တဲ့အချိန်ရဲ့ flight လိုက်တဲ့အချိန်ရဲ့ကျွန်တော်က၈နာရီချပြီးတော့ကျွန်တော်က L4 တောက်ထားလို့မရဘူး။အရက်တောက်ထားလို့မရဘူးပေါ့နော်။အေးအရက်တောက်ထားခဲ့လို့လူက handover ဖြစ်နေရမျိုးဒါမျိုးဆိုရင်ဘလို့မှ service pay လို့မရတော့တဲ့ဒီ handover ဖြစ်နေရမျိုးတဲ့ကြွကြွရှိနေတော့ကိစ္စမရှိဘူး handover ဖြစ်နေရမျိုးဆိုရင်တော့ကျွန်တော်ကအဲ့ဒီလူကိုခေါ်သွားလို့မရဘူး off road charter ပိုင်းဝင်ရှိပါတယ် senior အနေနဲ့ဒီလူကကျွန်တော်ကဒီ semi second လိုက်နာရမယ် semi second နဲ့မှာပါတယ် okay alcohol text တာ surprise check လို့လို့ရတော့အဲ့ဒီလူကကျွန်တော်က warning ပေးခံရမှာပေါ့နော် warning မပေးမနဲ့တခါလေ license သိမ်းတော့မှလေးမောင်မေ license သိမ်းခံရတဲ့အချိန်လေးဖြစ်သွားနိုင်ပါတယ်ဘာကြောင့်လဲဆိုရင်လေးမောင်မေကကျွန်တော်က grooming ကိုဦးစားပေးရတာမျိုးလေရှိရဲအဲ့တော့ကိုယ့်ရဲ့ groomingတတရဲ့ဝတ်ပုံစားဖို့အာထိခိုက်နေလောက်တဲ့ ठी ပျက်စီးနေတယ်မှတ်သားဈေးသုံးထားတာမျိုး club ကပြန်လာလို့ဈေးသုံးထားတာမျိုးဒါမျိုးဆိုရင်တော့ကျွန်တော်လုံးဝဒီလူကိုလိမ်မော်တင်သွားလို့မရဘူးနော်ဒီလိမ်မော်မေကိုကျွန်တော်လိမ်မော်တင်သွားလို့မရဘူး off road charter ပိုင်ခွင့်ရှိပါတယ်အဲ့တော့လိမ်မော်မေလိုက်နာမယ်စီမင်းစကန်ကြီးကအရမ်းများတယ်ဒါကတော့ကျွန်တော်အကြမ်းများအဖြစ်ပြောပြပေးတာဒီနေ့ video ဒီမှာအဓိကပြောချင်တာ off road ပေါ့နော် senior တွေက junior တွေကို off road charter ပိုင်ခွင့်ရှိရဲဆိုတဲ့အကြောင်းအရာလေးကို knowledge အနေနဲ့ sharing လုပ်ပြရဖြစ်ပါတယ်အဆောင်ကတော့ကျွန်တော်ကစီမင်းစီကန်းကြီးဖောက်ဖြက်တာမျိုးတွေပြီးရင်ကျွန်တော်က
ဒီနေ့ကျွန်တော်တို့ကတော့ဒီ offroad ချတာပိုင်းကိုကြည့်ပါရခင်ဗျာအဲ့တော့ကျေးဇူးများကြီးတင်ပါရခင်ဗျာနောက်ဗီဒီယိုမှာဆက်ပြီးတော့ကြည့်ပါမယ် bye bye